Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ပြပေးမယ့်ဗီဒီယိုလေးကတော့နေ့သစ်မြန်မာရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့နေ့သစ်မြန်မာဆိုရင်ပေါ့เนาะဒီမြောက်ဝတီမြို့တိုက်ပွဲနဲ့ပတ်သက်ပြီးတော့သူကဒီမြောက်ဝတီမြို့နဲ့အနီးကပ်ပေါ့เนาะသူကလိုက်ပြီးမှသွားပြီးကြည့်ပြီးတော့သတင်းယူတာကျွန်တော်တွေ့ရတယ်ပေါ့เนาะအဲ့တော့သူဖုန်းလေးနဲ့ရိုက်တဲ့ဟာလေးတွေ့ရတယ်ပေါ့เนาะသူဒီ Facebook Page မှာဆိုလဲပေါ့เนาะသူတင်ထားတာရှိပါတယ်เนาะအများကြီးအဲ့တော့ဒီညမှာတော့သူကဒီမြောက်ဝတီဒီတိုက်ပွဲနဲ့ပတ်သက်ပြီးတော့เนาะသတင်းအမှန်တွေသူပြောလာတာဖြစ်ပါတယ်เนาะအဲ့တော့ဒီမြောက်ရီနဲ့တိုက်ပွဲမှာပေါ့เนาะစိတ်မကောင်းစရာသတင်းတွေလည်းရှိတယ်ပေါ့เนาะအဲ့တော့သူဘာတွေပြောထားလဲဘလို့အကြောင်းအရာတွေပါဝင်လဲဆိုတာကိုကျွန်တော်တစ်ချက်လောက်တော်ပြီးမှ reaction လုပ်ကြည့်လိုက်အောင်เนาะအဲ့တော့ကြည့်ခင်မှာကျွန်တော်တစ်ချက်ပြောချင်တာဘာလဲဆိုတော့သူ live stream ပြောတဲ့ဟာတနားကြီးကြာတယ်ပေါ့เนาะတနားကြီးခွဲလောက်တနားကြီးနှစ်ပတ်လောက်ရှိမှထင်ပါတယ်เนาะအဲ့တော့သူရဲ့ဝင်း page မှာလည်းသွားကြည့်လို့ရပြီเนาะဒီမှာတော့ကျွန်တော်ကအားလုံးနဲ့စိတ်ဝင်စားမယ်ဆိုထင်လောက်တယ်ပေါ့เนาะအပိုင်းလေးကိုပဲကျွန်တော်ဖြတ်ပြီးတင်ပြထားဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်တို့စကားမပြောတော့ဘဲနဲ့သွားပြီးမှ reaction လုပ်ကြည့်လိုက်အောင်เนาะမချိမခံတာလေးတွေနည်းနည်းလေးတွေဖြစ်လာတဲ့အတွက်ကြောင့်အမြင်မတော်တာလေးတွေတွေ့လာရတဲ့အတွက်ကြောင့်เนาะနောက်ကင်းကြီးနဲ့မှတကယ်တိုက်နေတဲ့အဖွဲ့အစည်းတွေလည်းရှိတဲ့အတွက်ကြောင့်တကယ်ကျိတ်နေတဲ့အဖွဲ့တွေအခုဒါ concrete ဆိုလို့ရှင်ဒါကျွန်တော်တို့လူငယ်တွေရှိတယ်เนาะ concrete မှာကျွန်တော်လူငယ်တွေရှိတယ်သူတို့ကျွန်တော်တို့ကလမ်းထောင်ကြည့်လိုက်တဲ့အခါကျတော့ကလေးတွေက concrete မှာရှိနေတဲ့ကလေးတွေကတချို့တွေက profile အမဲတွေအကုန်ချင်းကုန်အဲ့ဘာဖြစ်လို့ချိန်တာလဲ profile အမဲ profile အမဲညှိနိုင်နေဆိုတာကစစ်မတိုက်ခင်မှာညှိနိုင်ရမှာဒီလိုတိုက်နေတဲ့အချိန်မှာသွားညှိနိုင်အယံခံရတယ်နော်အယံခံစစ်မတိုက်ခင်မှာညှိနိုင်ရမှာဒီလိုပုံစံတိုက်မယ်ဒီလိုပုံစံလုပ်မယ်ဒီလိုပုံစံသွားမယ်ညှိရတယ်အခုကတိုက်နေတဲ့ပုံစံမှာသွားညှိလို့ချင်းကိုယ်ကလေးတွေခံရတာပြန်စကားစကောင်းနေရအဲ့ဒီညှိနိုင်တဲ့အရာတွေကိုတိုက်နေနေညှိနေတဲ့အရာတွေပေါ်မှာအခွင့်ကောင်းယူပြီးတော့မှသူတို့ကဝင်လာတာပင့်ခံရတာကိုကလေးတွေကခံရတာအခုများပြီမျိုးတိုက်နေနေကွန်ကရစ်မှာရှိနေတဲ့ကလေးတချို့ profile အမဲချိန်ထားတယ်အခုကလေးတွေကြားထားတာရှိတယ်အတမထွက်ဘူးသူတို့ကပြောအားမရှိဘူးချိန်မှာဟိုယုံကြည်ရမယ်လို့ထင်တဲ့လူတွေကသတင်းဖုံးထားတာနောက်ရှိမှာယုံကြည်ရမယ်လို့ထင်တဲ့လူတွေကသတင်းဖုံးထားတော့ရှိမှတကယ်တိုက်ပြီးကြာသွားတဲ့ကလေးတွေကွန်ကရစ်မှာတကယ်တိုက်ပြီးကြာသွားတဲ့ကလေးတွေကဘာအတမမထွက်ရဘူးသူတို့ရဲ့ profile လေးကိုအမဲလို့ယူမှတပါကျွန်တော်ဘာမှမပြောရတော့ဒေတာလည်းမေးလည်းမေးယူတော့မဟုတ်ပါနဲ့ကျွန်တော်တို့ရဲ့အဖွဲ့သူဖွဲ့သားတွေကြာသွားကျွန်တဲ့မျိုးတော်တို့မှာရှိနေတဲ့လူတွေကြတော့ဓာတ်ပုံတွေရအတန်ရှင်းနေယူနော်အားလုံးအောင်အဲ့တော့အဆင်မပြေဘူးလေအဲ့လိုမျိုးလောက်ရတည်ကြတော့အဆင်မပြေဘူးလေဟုတ်တော့မလားတိုက်ပွဲတိုက်တယ်ဆိုတာကိုဒီတနေရာနဲ့တိုက်နေတာပေါ့အားလုံးတိုက်နေတာအားလုံးတိုက်နေရတာဖြစ်တဲ့အတွက်ကြောင့်အားလုံးကစီထားပြီးသားရမယ်လေသဘောပေါက်လားမသိဘူးအခုမြောင်းတွေတိုက်တဲ့အခါမှာဟိုဘက်မှာလည်းဒီကျွန်တော်တို့စကားစားတွေရဲ့လမ်းကြောင်းပိတ်ပေးထားတဲ့သူတွေအများကြီးပဲတတိမတက်လာဘူးနော်သူတို့ကသူအကောလုံးပြင်းပြင်းနဲ့နေရာဆုံးတောင်းဆုံးမှာစကားစားရဲ့လမ်းကြောင်းတွေကိုပိတ်ပြီးတော့မှတိုက်ပေးနေတဲ့အဖွဲ့တွေအများကြီးပဲရှိဘယ်လောက်ထိယူသားလဲဆိုလို့ရှင်ဘာမှစကားတော်လည်းလည်းဝယ်မပြောတတ်ဘူးသူတို့ရဲ့ယူသားချက်ကကန့်ကုတ်ဒါမှသူတို့အရန်သစ္စာရှိနော်အဲ့ဒါပဲအဲ့တော့ဒီမြောက်ပြည်မှာနားလာမှာပဲပြင်းပြင်းနဲ့မှတိုက်ပွဲရှိတာမဟုတ်ဘူးနော်နေရာဆုံးတိုက်ပွဲရှိတယ်မယုံရင်ကျွန်တော်နဲ့လိုက်ခဲ့တကယ်ချနေတဲ့နေရာတွေလိုက်ဖို့ပြတကယ်ကြိတ်နေတဲ့နေရာတွေလိုက်ဖို့ပြစကားဆိုင်ရဲ့စခန်းကြီးတွေမှာတကယ်ဒိတ်ဒိတ်ကျဲမိုင်းနေပြစ်ခဲနေတဲ့နေရာတွေမှာတပ်ဆုဆံများတိုက်ပေးနေတဲ့အဖွဲ့ကြီးအများကြီးရှိအဲ့ဒီနေရာဒီလိုက်ဖို့ပြီတကယ်ပြောတာနောက်ဆုံးအဲ့လောက်ဒီတော့မှကျွန်တော်တို့ဒါပြောလိုက်ရအောင်နောက်ကွန်ကရစ်မှာလည်းရေးလည်းပြင်းနေတဲ့နေရာတွေရှိတယ်ဆော်တဲ့နေရာတွေရှိတယ်လိုက်ဖို့ပြီအဲ့လောက်တည်းမှာမြောက်ရီတခုတည်းတိုက်နေတယ်လို့ထင်နေမှာဆိုလို့တက်လာတာဒီမြောက်ရီနာဟာပဲအဲ့ဒီမြောက်ရီနာဟာကိုပဲပို့ပြီးတော့မှသတင်းမီဒီယာတချို့ကလည်းပို့ပြီးတော့မှညွှန်ပြီးတော့မှတင်ပေးနေဒါပဲတင်ပေးနေဒီဟာပဲတင်ပေးနေနောက်ဆုံးသတင်းမီဒီယာတွေနဲ့တော့မှလာဝါချင်းရိုက်ထားလာတော့မှတော့ကျွန်တော်တို့ထင်ရတယ်နော်အဲ့လိုမျိုးပုံစံတွေကျွန်တော်ထင်ရတယ်အဲ့ဒါမျိုးမလုပ်ပါနဲ့တော့ကျွန်တော်တို့စီးတခုထားတယ်မြောက်ရီမျိုးကျွန်တော်တို့ဝင်သွားလို့ရတယ်ဒါပဲကြောင့်မဝင်ဘူးမြောက်ရီမျိုးကိုကျွန်တော်ဝင်မဲ့လမ်းဒီတရားဝင်အမတ်တက်တရားထိပ်ပေါ်နေရင်ကောကောင်းပေါ့ပြီးတော့ဝင်มาဖြစ်တယ်အဲ့လိုဝင်တဲ့ချိန်ကျရင်ကော်သူလေးအလံကိုအပေါ်လုံးအလေးပြုပြီးဝင်มาဖြစ်တယ်ပင်းပြင်းနဲ့ဖဲတွေပြီးတော်စုအတွက်ကော်သူလေးအလံကိုအဲ့လိုမျိုးအလေးပြုပြီးတော့ဝင်သွားมาအလိုအနေထားမျိုးနဲ့ပဲဝင်ပါဟိုအောက်ကနေ900ပေးပြီးတော့မှလှေနဲ့ကူးသွားတာတို့900ပေးပြီးလှေနဲ့ကူးသွားဘယ်တော့မှမလုပ်ဘူးအောက်တန်းကြမလုပ်ဘူးဘယ်တော့မှမလုပ်ဘူးအဲ့လိုမျိုးအနေထားမျိုးရအောင်ကိုဟိုဘက်ကလည်း
စွမ်းဆောင်ပေးစီခြင်းပါတယ်အဲ့တော့ပြည်သူဘက်ကလည်းဒီလောက်ဒီပါနေကြတယ်ဟိုဘက်ကလည်းအဲ့လိုမျိုးစွမ်းဆောင်ပေးစီခြင်းเนาะအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့မှာဘူစောရန်နိုင်တို့ဘူစောချစ်သူတို့ဒရေသာရှင်လည်းဝဲတော့เนาะဒရေသာရှင်လည်းဝဲတော့စကားစားနဲ့ဘယ်လိုဆက်ဆံရေးတိစောက်ထားတယ်လဲလက်နက်ရေးကိစ္စမှာဘယ်လိုတိစောက်ထားတယ်လဲနောက်ပြတ်မှာဒီလူပေါ့ဒီစစ်သုံးပတ်တွေကိုဘယ်လိုမျိုးကင်တွေထားတာလဲဘယ်လိုပုံစံလုပ်ထားတာလဲအကုန်တရင်းစာရှင်းလင်းပွဲတော့ပြည်သူလူထုတရားဝင်တရင်းစာရှင်းလင်းပွဲမလုပ်ပဲနဲ့စကားစားရဲ့လက်ထက်ကိုထူအပ်လိုက်တဲ့ပုံစံမျိုးတွေဓာတိဓာတိရှိခဲ့ရင်တော့ဘူတာပေါ်ချက်ချင်းနှုတ်ထွက်လိုက်တော့လို့ဒါကျွန်တော်တို့တွေကအကြံပြုတယ်ဘူတာပေါ်မလုပ်နဲ့နာမည်ပြတ်တယ်စိတ်မဆိုးနဲ့တော့စိတ်မဆိုးနဲ့ဘူတာပေါ်မလုပ်နဲ့အဲ့လိုမျိုးပြည်သူလူထုအပေါ်မှာလုံးဝကိုသွေးယူတာယုံနဲ့မရှင်းပြတဲ့မရှင်းပြနိုင်တဲ့အဖွဲ့စည်းအောင်မှာဘုဒ္ဓဝတ်မနေနဲ့ပြင်းပြင်းနဲ့မှအိုက်တဲ့ပြည်သူလူထုပေါ်မှာရိုးရှင်းတဲ့အဖွဲ့စည်းအများကြီးကြံနေတယ်အဲ့လိုပဲကျွန်တော်တို့ကတော့ပြောတော့မှာအဲ့လိုပဲကျွန်တော်ပြောတော့မှာအခုကျွန်တော်ပြောနေဘုရားနိုင်တရင်သာရှင်လင်းပွဲတော့ဘုစောချင်းသူတရင်သာရှင်လင်းပွဲတော့ကျန်တောင်ဝင်ရှိနေတယ်တရင်းစာရှင်းလင်းပွဲတော့ DKB ရေးပါမယ်ဆိုဒီ DKB တရင်းစာရှင်းလင်းပွဲအဲ့လိုပြပြတာကြောက်ညောင်ရီအမတ်တက်တတာထိတ်ပါလေလုံးမလားညောင်ရီအမတ်နဲ့တတာထိတ်မှာတော့မလားဘာမှကြောက်စရာမလိုဘူးလေဘာဒီလန့်နေရလဲစကားဆောက်လန့်နေရလားကိုကင်းပြင်းနေလေကိုကင်းပြင်းနေရဲ့နေဆက်ရေးရတတာထိတ်မှာလောက်တာလေစကားစားပကဘုံလာကျလို့ရှိရင်ဒီမှာနိုင်ငံတကာမီဒီယာတွေကအကုန်မှတ်တမ်းယူကြတာစကားစားတတ်တည်ရဲ့ကြည့်ယူလို့ရအများကြီးပဲအဲ့လိုမျိုးလုပ်ပြရမှာအဲ့ဒါမျိုးလုပ်ပြရနော်အဲ့လိုမျိုးတရားဝင်ချပြရအဲ့တော့ကျွန်တော်တို့ကတော့မြင်ချင်တာကတော့နော်ကရင်ပြည်နယ်မှာဒီရန်တယ်လေးကောGNU အဖွဲ့တွေကအဖွဲ့စည်းပေါင်းအားလုံး KDLA ကော DGBA ကောနောက်ကျန်တဲ့အဖွဲ့စည်းအများကြီးရှိဦးပါမှာပေါ့နော် PC အဖွဲ့စည်းတွေရောဘောလုံးအားလုံးအားလုံးညောင်ရီအမတ်တက်တတာထိတ်ပါကျွန်တော်တရင်းစာရှင်းလင်းပွဲလုံးပို့ကောင်းနော်အာကင်းပြင်းနေမှာကင်းပြင်းနေမှာကင်းပြင်းနေအတွက်တရင်းစာရှင်းလင်းပွဲကိုကင်းလူမျိုးတွေလောက်တာလေလောက်ပိုင်ခွင့်ရှိတယ်ဘုံဝင်လေးလေးမဲ့တော့စကားစမျက်နှာတော့မထောင်းနဲ့တော့စကားစမျက်နှာဘာမှထောင်းစရာမလိုစကားစမျက်နှာထောင်းရင်တော့သိကြတယ်တော်လိုင်းတော့လုံနေတဲ့၃နှစ်အတွင်းမှာဒီမြောက်ကြီးကပတ်တိုက်နေတဲ့အဖွဲကစကားစနဲ့လက်ပေါင်းကြီးရိုက်ပြီးတော့မှတိုက်တယ်ဆိုတဲ့ပုံစံမျိုးပေါက်သွားလိမ့်မယ်အဲ့လိုမျိုးမပေါက်အောင်အဲ့လိုမျိုးအသွင်ပြင်းမျိုးမရောက်အောင်ကျွန်တော်တို့တွေအားလုံးကတရေသာရှင်တဲ့ဘွယ်လောက်ရောက်အခုမြောက်ပိုင်းကြီးနောက်သုံးဖွဲကစစ်တိုက်သွားပြီမတိုက်ခင်ကတည်းကဘယ်လောက်ထိကိုတိုက်မလဲဆိုတော့သူကတရားဝင်ပြည်သူလူထုကိုချပြခဲ့တကယ်ကိုချပြခဲ့ပင်အဲ့ဒီယူကတိုင်းအသိပြင်းဆော့ခဲ့တောက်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 ကိုဖောက်ထွက်ခဲ့တောက်လျှောက်စခန်းပေါင်းကြောင်များစွာကိုရရှိနိုင်ခဲ့တယ်လက်နက်ပေါင်းကြောင်များစွာကိုလည်းရရှိခဲ့အဲအဲ့လိုမျိုးအများကြီးပဲနောက်ပြရရင်အာအေးအေးတိုက်လာတယ်အေးအေးလက်ထုံနေကောင်တောက်လျှောက်တိုက်သွားတယ်ဇာကဆာအခုလုံးဝကောင်းမထောင်လိုက်ပြီးတော့GIA လဲထုံနေကြပါမယ်အဲ့ဒါအဲ့တော့စကားစအယောအစအများဆုံးလောက်ထားတဲ့ပြည်နယ်ဒီပြည်ပြည်နယ်ဖြစ်တယ်အဲ့ဒါတေးကြလေးလာကြည့်တကယ်လည်းဟုတ်တယ်စကားစအယောအစအများကြီးလောက်ထားတာစကားစအယောအစဆိုတာနိုင်ငံရေးအယောအစမှာပေါ့စီးပွားရေးအယောအစမှာပေါ့တေးကြလေးလာကြည့်ပြည်ပြည်နယ်အများကြီးပဲနေဆက်ရေးရပါလောက်ထားတဲ့အပိုင်းကြီးအများကြီးပဲရှိတယ်နော်အဲ့တော့ဒီနေဆက်ရေးရမှာလှူစားကြတဲ့အရာတွေက MOU လုပ်ငန်းတွေရှိမယ်เนาะတချို့ကြတော့လေအဲ့ MOU လုပ်ငန်းတွေနဲ့မပြတ်မပြတ်ဖြစ်နေကြတာတွေရှိတယ်တချို့ကြတော့လေကားပွဲစားလုပ်ငန်းတွေရှိမယ်တချို့ကြတော့လေကုန်ပွဲစားတွေရှိမယ်เนาะတချို့ကြတော့လေလူကုန်ကူးတဲ့လုပ်ငန်းတွေရှိမယ်အများကြီးပဲအဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့မှစကားစားနဲ့လက်ပေါင်းချိုက်ပြီးတော့မှလုံစားကြတဲ့အရာတွေအများကြီးပဲတချို့ကြတော့လေမူရစီဝါဖြန့်တယ်ဘယ်လိုဖြန့်ကြလဲဆိုတော့ကျွန်တော်မပြောတတ်ဘူးဒါပေမဲ့မူရစီဝါဖြန့်တာတော့သိကြတယ်เนาะသိကြစီတွေဖြန့်လာတော့သိကြတယ်အဲ့လိုမျိုးမပြတ်မပြတ်အလုပ်တွေလည်းအများကြီးပဲရှိတယ်เนาะအချို့ import export တော့ twin ကိုထုတ်ကုန်လုပ်ငန်းတွေလည်းအဲ့ဒါစကားစားနဲ့မပြတ်တဲ့ကိစ္စတွေလည်းအများကြီးပဲရှိတယ်ဒီညက်နာတွေကိုကြည့်ပြီးတော့
ကျွန်တော်ဒါတွေအားလုံးကလေဘသူမျက်နှာမှမကြည့်နဲ့ပြင်းပြင်းနဲ့ပြီးသူပိုင်းပြအကောင်တိမ့်လိုက်ဘာဖြစ်လို့မတိမ့်ရတာနောက်မှလာရှင်ဘာဖြစ်လဲပြင်းပြင်းနဲ့မှပြင်းပြင်းလူလူအပိုင်ပြတိမ့်တာလေဟုတ်တော့ဘာကြောင့်ဒီရည်လောက်တာလဲဘာကြောင့်ဒီကိစ္စရည်လောက်တာလဲအဲ့ဒီမှာလာရှင်းလိုက်ပြီးပြီနော်ဘုဆောချစ်သူလည်းထိုးပြီးနေကောင်းမယ်မရောက်နိုင်တဲ့လက်ခွဲတဲ့စားကားစားတဲ့လက်ခွဲတဲ့တေးကြတဲ့ဆိုလို့ရှိရင်အခုစစ်တိုက်နေတဲ့နေပြည်တော်ဒီမှာမနေနဲ့ပေါ့စီဝိုင်းလောက်ဆိုလို့ရှိရင်လည်းဘာစီဝိုင်းကျွန်တော်လောက်ပါတယ်ဆိုတော့သတင်းစာရှင်းလင်းပွဲလောက်ပြလိုက်ကျွန်တော်ဘာစီဝိုင်းလောက်ပါတယ်ကျွန်တော်မောင်ချစ်သူဒီကျွန်တော်စားကားစားတဲ့လက်ခွဲပါတယ်ကျွန်တော်ဘာစီဝိုင်းလုပ်ပါလဲကျွန်တော်အဖွဲသူအဖွဲသားတွေကတော့စကားစားနဲ့လမ်းခွဲပြီးတော့မှဘလို့ပုံစံသွားမှာလဲစီဝိုင်းလမ်းကြောင်းသွားမှာလားဘလို့ပုံစံသွားမှာလဲလမ်းနဲ့ကဲပုံစံနဲ့တွဲသွားမှာလားဘလို့လဲရှင်းရှင်းလင်းလင်းလေးနဲ့ကျွန်တော်ကချပြလိုက်ပေါ့စီဝိုင်းလမ်းကြောင်းသွားမှာဆိုလို့ရှင်လဲစီဝိုင်းလမ်းကြောင်းသွားမှာကျွန်တော်တပည့်တွေဒီလုံးဝဒီစစ်တိုက်နေတဲ့အဖွဲသူအဖွဲသားတွေထဲမှာသွားပြီးတော့မှ operation လဲပက်တဲ့နေရာတွေမှာကျွန်တော်တို့အကောလုံးတက်ပြန်ဆုတ်ခိုင်းတာပါအဲ့တော့တကယ်တကယ်စော်မဲ့သူတွေကြော်မဲ့သူတွေစကားဆောက်နေပြီရှင်းလင်းပြီလုံးမဲ့သူတွေအားလားဒါအောင်ချက်ကိုရှင်းလင်းရင်လုပ်လို့ရတယ်လေပုတ်ပွဲလေးလေးနဲ့မြင်ရှင်းလင်းရင်လုပ်လို့ရတယ်လေလွယ်လွယ်လေးမလွယ်တာကပတ်သက်ရပတ်သက်ကြောင်းနေဖြစ်နေလို့ဒီကိစ္စတကူဆုံးဖြတ်ချက်ချတော့မယ်ဆိုလို့ရှင်ခင်ဗျားတို့ရဲ့အရင်နှီးဆုံးပုံကူဖြစ်နေလို့ခင်ဗျားတို့ကဆုံးဖြတ်ချက်ချအောင်ခက်ခဲနေတယ်တော်ပါတော့မလွယ်ဘူးမလွယ်ဘူးမလွယ်ဘူးဆိုတာဟိုအပွင့်လေးဆုံးပြောပြမယ်ဗျာကျွန်တော်ငငယ်တော့အကြောင်းပါစာတင်တယ်ဆီယမအောင်အပြင်မှာပုံစံတစ်မျိုးပေါင်းရတယ်ဆီယမကလည်းအပြင်မှာသူ့ကိုပေါင်းရင်ပုံစံတစ်မျိုးပေါင်းရတယ်ဒါပေမဲ့အကြောင်းကန်းနဲ့ရောက်သွားရင်တော့မရအောင်ဆီယမပဲအိမ်သာမလုပ်ခင်ရင်စောမှာပဲသောတိုင်းရင်သာမခွဲချဆုံးပါပါပဲအခုတော်လိုင်းလုံးနေတာကျောတိုင်းညာမခွဲချပဲနဲ့အကုန်ကိုင်းပဲပြလိုက်ရကျောတိုင်းညာမခွဲချပဲနဲ့အကုန်ကိုင်းပဲပြလိုက်ရအခုတကူကိုင်းတော့မယ်ဆိုလို့ရှိရင်ရှေ့မှာရှိနေတဲ့ကလေးတွေကအသက်ပေးပြီးတိုက်ရှေ့မှာရှိနေတဲ့ကလေးတွေကရွေ့ရွေ့ချွန်ချွန်တိုက်ပွဲတိုက်ပြီးအနောက်မှာစာကဆိုင်စာကဆိုင်နဲ့လက်ပေါင်းရိုက်ပြီးတော့မှအလုပ်လုပ်ထားတဲ့ MOU လုပ်ငန်းတွေရှိတယ်ကားသွင်းကုန်ထုတ်ကုန်လုပ်ငန်းတွေရှိတယ်နော်ကားသွင်းကုန်ထုတ်ကုန်ဆိုတာဟိုဒီပေါကူလမ်းကြောင်းနေနဲ့လောက်ကြတဲ့လုပ်ငန်းတွေရှိတယ်။เนาะနောက်ပြမှာကုန်ပစ္စည်းတွင်းကုန်ထုတ်ကုန်လုပ်ငန်းတွေရှိတယ်။အဲ့ဒီမျက်နှာတွေကိုကြည်နေတဲ့လူတွေရှိတယ်။ပြောလိုက်ပေါ့ဒီတိုက်ပွဲတွေပြီးတော့မှအကောလုံးအားလုံးကျွန်တော်တို့တွေဒီပြန်ပြီးတော့မှဖွဲ့စည်းဖို့တစ်ခုအစ်စ်ပြန်လုပ်မယ်။အခုကတော့အကုန်သိမ်းတယ်။သိမ်းလိုက်။နိုင်ငံရေးလူမှုရေးစီးပွားရေးအကုန်ရှင်းလိုက်။တကယ်ဆိုလို့ရှိရင်ကရင်ပြည်နယ်ထဲမှာရှိနေတဲ့ဗန်မှာရှိနေတဲ့ပတ်စံတော်မှာစကားစားလာသေးကြဘူးမလို့ကျွန်တော်တို့ကင်းပြည်မှာရှိနေတဲ့အဖွဲ့စည်းတွေအကုန်သိမ်းကြရအောင်မကြရရင်လို့ပေါ့အကုန်သိမ်းလိုက်တော့ပဲစံတွေအကုန်သိမ်းလိုက်သွားအခုကမဟုတ်စကားစားလေးနဲ့လာတယ်လဲထိုင်ကြည့်စကားစားသူလေးနဲ့လာတယ်လဲထိုင်ကြည့်ဗန်ဒီမှာရှိနေတဲ့ပတ်စံတွေလာတယ်လဲအကုန်လုံးထိုင်ကြည့်မပြော့သွားနဲ့ကျွန်တော်တို့ကပြည့်ပြည့်တသားလုပ်ပေးပါအဲ့ဒါပြက်ပြက်သားသားကင်ပြယ်မှာပြက်သားဒီပြက်သားတဲ့အပွဲကြီးဖြစ်လာမပြက်သားရင်ကို့နင်းမှာမြန်မာနိုင်ငံအတွက်ပြင်းပြင်းနဲ့ဖဲ့ထွဲကောတူလေးပြင်းနဲ့အလိုင်ကျွန်တော်တို့တရားတက်မှာတရားနဲ့မှာပြင်းတော်လိုင်းပူပေါင်းအဖွဲ့တွေအလိုင်တောက်လျှောက်တော်ရင်မြေကန္တာတပိတောက်လျှောက်တွေမှာအကုန်လုံးအားလုံးပြင့်ထူတဲ့အရာတွေဘလောက်တန်းနာမလဲဘလောက်ခန်းနာမလဲအဲ့ဒါတွေကိုအလေးပြုပြီးကျွန်တော်တို့တွေဝင်လာကြမှာတန်းတန်းချီတဲ့ပြီးပြီးလို့လာပါဒီအရာတွေကိုကျွန်တော်တို့တွေအားလုံးကလောက်ရမှာဖြစ်ပါတယ်လို့နော်ဒီလိုအသွင်ပြင်းမျိုးတွေကိုပေါ်ပေါက်အောင်လုပ်ပေးရမှာဖြစ်ပါတယ်လို့ကျွန်တော်ကတိတ်ပြီးတော့ခရင်ပြင်းတွေကိုချစ်တယ်ဗျနော်ဘာဖြစ်လို့ချစ်လဲဆိုတော့တော်လိုင်းရဲ့အစကလေးကစူးစူးကောင်းကောင်းလက်ခံခဲ့တဲ့နေမည်လည်းဖြစ်တယ်။နောက်နှစ်ပေါင်းများစွာကျွန်တော်တို့ဖြတ်တန်းခဲ့တဲ့နေမည်လည်းဖြစ်တဲ့အတွက်ကြောင့်ပြင်းပြင်းနဲ့လည်းတံမိုးထားကြတဲ့လူတွေလည်းအများကြီးပဲ။နော်အဲ့တော့ဒီတချီမှာတော့ပြတ်သားပြတ်သားသားနဲ့သာဂိုင်ကြွယ်ပါလို့ကျွန်တော်တို့ဒီတော်လိုင်းဒီတိုက်ပွဲက
다지로 생짜 시야네 예인 대비도 다네 다 가이다. 나이디 비디 그바디 비디루 아무가 원예 비비다. 대비도 다나 제 휴거고. 저너로 게임 비네 마시네 게임 비디 어퍼에시지 아노와 땡라이데 비비 땡라이다. 쳇베라이데 빼블라. 아니 마시네 라운자리 바리 바마 라마 벼네 아고롱 쳇베블라. 비디 바이 땡나 바바 벼레. 게임 비디 바이 벼 땡나 바 벼레. 싯다이자라모 게냐 챗 톨라. 알어? 토니 드가오메 게임 비네 데쿠레 마오부. 타이네 비네 살레이부마. 사가사네 빠따데 야레 아롱 비두 바이 아콩 비아 땡야마. 아콩 비아 노아마. 다 아신세마. 호리 알루가 로 칸아오마. 게임 비네 마시니데 돌라이 아포에 시리 아롱. 디로베 알루 비오마 베. 럭베야 베. 나 카메라로 저노 마냐바우 냐자 바 아꽈마 무시 냐자 고 말루라 냐비 따이니레 보엘레 마우 레미 따이니레 보엘레 마우 피피얀 미로 마 따이니레 보엘레 마우 알루 비우 따이 꽈에 마 호데 어쩌 자 네네 서위 서와 펴라네 게이사 소이 노 다 묘 녜네 디로 녜네 소아로 뻬야 나 따이 꽈 따이니레 위 나오 마 라이네 나메 나오 마 라이네 တော့ဆရာကြီးတဲ့ကိစ္စတွေပြက်ပြက်တော့တာနဲ့ကျွန်တော်တွေလည်းတော့အခုဒီကိစ္စတွေဆိုရင်ပူစောရနေအများကြီးထွက်ရှင်ရမှာလုံးဝထွက်မရှင်ဘူးဒီလိုပဲညင်နေဒီလိုပဲညင်နေပူစောရနေနေဘူချစ်သူနဲ့ကျန်မှာရှိနေတဲ့အဖွဲ့စည်းတွေနဲ့နော်အခုပြင်းပြင်းနဲ့မှာရှိနေတဲ့လက်နက်ကိုင်အဖွဲ့စည်းတွေအားလုံးဒီကြီးပြီးတော့အကုန်လုံးအားလုံးမျောင်းတွေအမှတ်တက်တရာထိတ်ပါတရင်သာရှင်နေပွဲလောပါတရားဝင်လောပါကိုက
ဆာကိုကြောက်လို့မလုပ်ရဲဘူးဆိုရင်တော့သွားပြီးတော့ရတာအချက်တွေကွဲတော့မှာကျွန်တော်တို့ကကင်းပြည်နယ်မှာရှိနေတဲ့အဖွဲ့အစည်းတွေအားလုံးကလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးကနော်ဒီတရား1တရား2ရဲ့ရှိပါတရားဝင်တင်းသာရှင်လည်းမလုပ်ဘူးဆိုလို့ရှိရင်စကားဆာကိုကျွန်တော်တို့ကလက်မြောက်တာနဲ့အတူပါပြီအရှုံးပေးတာနဲ့တူပါပြီနော်အရှုံးပေးတာနဲ့တူပါပြီဟုတ်ဘူးမင်းတို့ငါတို့ကခွက်ခောက်ကောင်းအောင်လည်းပြောနေရမဟုတ်ဘူးတနိုင်ငံလုံးတပြည်လုံးမမြင်ချင်တဲ့ညက်ဖက်ပြီးအဲ့ဒီတရားတက်တရားနဲ့မှမင်းတို့စကားစားနဲ့ပတ်သက်တဲ့ဝန်ထမ်းလုံးဝမမြင်ချင်တာအဲ့ဒါပြည်သူပြည်သားတိုင်းရဲ့ဆန္ဒပြီးတော့မှဒီကုံသွေးရေးဂိတ်တွေမှာမင်းတို့စကားစားနဲ့ပတ်သက်တဲ့ကောင်းတွေလုံးဝမမြင်ချင်တာအဲ့ဒါပြည်သူပြည်သားတွေရဲ့ဆန္ဒလုံးဝမမြင်ချင်တာအခုငါတို့မြောင်းလိအမတ်တက်တရားထည့်ကိုငါတို့တက်လိုက်ပါကွာမင်းတို့စကားစားဒီတောင်းသားတော့မှအဆင်မရှိတဲ့မျက်နှာတွေမမြင်ချင်လို့နော်မမြင်ချင်လို့ကင်းပြင်းနေတဲ့နေဆက်ကြီးကကင်းပြင်းပြီးသားတွေပိုင်နေဆိုတဲ့ဟာပဲငါတို့မြင်ချင်တယ်ဒီကင်းပြင်းနေတဲ့ပတ်သက်တဲ့နေဆက်ကြီးရာကိုငါတို့တွေဒီဖျက်လျှောက်တဲ့အခါမှာကင်းပြင်းနေပတ်သက်တဲ့အလောင်းအလေးပြုမင်းတို့စကားဆားရဲ့အလောင်းအလေးမပြုချင်ရှင်းရှင်းပဲအလေးမပြုချင်ဒါအမှန်တရားနော်အဲ့မင်းတို့ဘူဆိုးရနိုင်ဆိုရဲအဲ့မင်းတို့အဲ့လိုပြောရင်ငါဘူဆိုးရနိုင်ရဲ့နောက်ကျောင်းမှာပေါ်ပါတော့ပါဇက်ကိုတိတ်တိတ်လေးငါပြီးစီးတစ်ခုထားပြီးဘောင်တစ်ခုထားပြီးငါပြောတာမင်းတို့ကမတော်သေးဘူးငါတို့ဒီလောက်ထောက်ပြတာကိုမင်းတို့ကမတော်သေးဘူးဆိုဘူဆိုးရနိုင်ဘယ်ကနေလာတယ်ဆိုတာငါတို့ပြောမှာတော့မင်းတို့ပါဇက်ပိတ်ပါဇက်ကိုပိတ်ထားတာအကောင်းဆုံးပါဇက်ကိုမင်းတို့မပိတ်ဘူးဆိုလို့ရှိရင်ဘိုးစိုးရနိုင်ဘယ် background ကလာတယ်ဆိုတော့ငါတို့အကုန်လုံးပြောလိုက်ပါတော့။တော့ပေါ့လားမင်းတို့စကားစားနေတဲ့ပတ်သက်တဲ့ကောင်တွေကအုံနောက်ကတလောက်ပဲရှိတယ်။မင်းတို့ကဘောင်နဲ့အကန့်နဲ့အကန့်တန့်နဲ့အုံနောက်ငါတို့ပြည်သူဘတ်တော်သားတွေကအုံနောက်တွေကအကုန်ဖြန့်တာလား။နေရာတိုင်းဖြန့်တာလား။တောင်ပေါင်းဆုံးဖြန့်တာလား။တော့ပေါ့လား။အဲ့တော့မင်းတို့အဲ့လိုမျိုးလာမေးတဲ့လူတွေကတခွန်းမဲ့မေးမယ်။မြောက်ရီအမတ်တက်တံတားနှစ်နဲ့မြောက်ရီအမတ်နဲ့တံတားဂိတ်ပြီ။မင်းတို့စစ်ခွေးတွေနဲ့တူသလားတန်သလား။မင်းတို့စစ်ခွေးတွေနဲ့နေရာယူထားတာနဲ့တူသလားတန်သလား။အဲ့ဒါကိုအရင်ပြေ။မြောက်ရီအမတ်တက်မြောက်ရီအမတ်နဲ့အဲ့ဒီဂိတ်မှာထိုင်နေတဲ့မင်းတို့စကားဆိုင်ရဲ့ဝန်ထမ်းတွေ
အဲ့ဒါကရင်ပြည်နယ်ရဲ့နယ်စပ်ရေးရတော့မင်းတို့နဲ့ပါဆိုင်စည်ရင်ရှင်းမယ်မင်းတို့နဲ့ပါဆိုင်လဲလစ်တော့လေဂျောင်းတော့လေဒိုးတော့လေမရှက်ဘူးလားတလောက်မောင်းထုတ်နေတာမင်းတို့မထွက်သွားအောင်တကယ်ဆိုသင်္ကန်းကြီးနောက်တိုက်ကြတော့ကမင်းတို့အိတ်ရလက်ရတော့အဲ့ဒါလဲစောက်ရှက်မရှိအဲ့ဒီညရီအမတ်တက်ညရီအမတ်နဲ့မှာမင်းတို့တွေဒီတောင်းစားလို့ကောင်းတော့ဟင်ပင်အမြောင်ကြီးအမတ်တက်အမတ်နဲ့အောက်မှာမင်းတို့တွေဒီလှုပ်ရှားလို့ကောင်းတော့ပြီးရင်အဲ့ဒီလမ်းတစ်ကြောမှာညင်းစည်းတွေမူရစည်းဝါးတွေမင်းတို့ဖြန့်ကြည့်လို့ကောင်းတော့မင်းတို့အဲ့ဒီအောက်မှာဆက်လက်ရောက်နေတာမဟုတ်ဘူးဆက်လက်ရောက်တာအရက်ရောက်တာကုန်ချောက်ရောက်တာအယောင်ပြမင်းတို့အတီးကဖြန့်တာမူရစည်းဝါးမင်းတို့အတီးကဖြန့်တာညင်းစည်းမင်းတို့အဓိကဖြန့်ချီနေတာဒီစိတ်ကြွစေ Yeah ကျွန်တော်ပြောနေတာကရင်လူတွေလို့ပြောတာမဟုတ်ဘူးစကားစားနဲ့ပတ်သက်ရပတ်သက်ရလူတွေဒီဘာလုံစားကြလဲဆိုတာကိုရှင်းပြတယ်တဘောပါတော့မင်းတို့စကားစားရင်လာအောက်ခံနေပြီကျူးဆိုတာမြင်ဘူးလားကျူးကျူးကျူးဆိုတဲ့စကားလုံးမြင်ဘူးလားကျူးဆိုတဲ့စကားလုံးကိုမြင်ဘူးလားကျူးကျူးကြော်တယ်လေတွေ့ဘူးလားလိုင်းတရားမှာကျူးကြော်တယ်မင်းတို့စစ်ခွေးတွေစကားစဝန်းတန်းနေရအဲ့ဒါနဲ့အတူတူပဲအခုကင်ပြည်နယ်မှာမင်းတို့ကျူးထားတာအခုနယ်စပ်ရေးရခိုင်လေမင်းတို့နဲ့ဘာမှမဆိုင်မင်းတို့လူအုံနောက်ပေါ့မင်းတို့မတွေးတွေးတွေးကြည့်တော့မင်းတို့မတွေးနိုင်ငါဒီလိုပဲမင်းတို့စကားစဝန်းတန်းနေအားလုံးငါဒီလိုပဲပြောမယ်မင်းတို့တဘာဝကြကြမတွေးရင်တော့မင်းတို့တွေဒီကရောပါရဲ့မင်းတို့စကားစဝန်တန်းနေဒီဝရန်ဒီနဲ့ခိုးအားနဲ့ပေါင်းဆက်ပြီးမွေးလာတဲ့ကောင်တွေမဟုတ်လို့မင်းတို့တွေဒီအုံနောက်ကမှန်မှန်ကန်ကန်မတွေးတတ်တာငါတို့တဘာဝကြကြပဲတွေးမယ်ဒီနေဆက်ရေးရမြောက်ရီအမတ်တက်မြောက်ရီအမတ်နဲ့တရားဒီကရင်ပြည်နယ်နဲ့ထိုင်းနယ်နေဆက်ဖြစ်တယ်ဒါကရင်ပြည်အပိုင်းကင်လူမျိုးတွေနဲ့အများကြီးသက်ဆိုင်တဲ့အရာဖြစ်တယ်အဲ့တော့မင်းတို့စကားစဝန်တန်းတွေကဖယ်ပေးရမှာမောင်းထုံးမှဖယ်တဲ့ပုံစံမျိုးမဖယ်ရဘူးအလိုက်တိစွာနဲ့ကျွန်တော်တို့ဒီကိုယ့်အိယာကိုလိမ့်ပါတော့မယ်ဆိုပြီးကိုယ့်ကိုဆင်းသွားကြကိုယ့်ကိုဆင်းသွားကြဆောက်ရှက်မရှိဘူးဟိုဘက်မှာသင်္ကန်းကြီးတော့တိုက်လဲမင်းတို့အဲ့မှာလှုပ်ရှားကောင်းတော့နော်ကွန်ကရစ်တိုက်လဲမင်းတို့တွေဒီရေတဲ့ချက်မှလှုပ်ရှားကောင်းတော့မရှက်ဘူးလားဟင်နော်ကြိုက်တယ်လို့ပြောကြိုက်တယ်လို့ပြောဒီကိစ္စကမင်းတို့စကားစလက်အောက်ခံကလူတွေနဲ့ဆိုင်တာအန်ယူဂျီကသူ့လို့သူ့လို့ရှင်းရှင်းလင်းလင်းပဲအန်ယူဂျီသူ့လို့သူ့လို့အန်ယူဂျီကနိုင်ငံတကာတန်တမာရေးရကိစ္စကိုသူ့လို့သူ့လို့အန်ယူဂျီကတိုင်းဒေသဆက်ဆိုင်ကိစ္စကိုသူ့လို့သူ့လို့တဘောပေါက်လားမင်းတို့စစ်ခွေးတွေကကိုယ့်လို့ကိုယ်မလို့နေမီကျူးကြော်တဲ့အလုပ်ကိုပဲလုပ်။နေမီကျူးထားတဲ့အလုပ်ကိုပဲလုပ်။မင်းတို့နဲ့မဆိုင်တဲ့နေရာတွေလိုက်ဘယ်လိုလုပ်အဲ့ဒီအရာတွေအားလုံးကိုအခုပြည်သူမိသားတွေကထောက်ပြ။အဲ့တော့ကျွန်တော် Facebook ထဲမှာ 6.6k ရှိတယ်။ပြီးရင် YouTube မှာလည်းဒီဓာတ်ရတင်ပေးထားမှာဖြစ်တယ်။မင်းတို့စကားစားရည်တက်တော့အရှက်ပွဲ။လူငယ်တွေကတမိုင်းကိုအမှတ်တမ်းယူပါတယ်။နော်။အော်ပြင်ပြင်းနဲ့ထိုင်းနယ်တခြားနယ်မှာစကားစားသည့်တရားမဝင်ဒါမျိုးဒါလှုပ်ရှားမှုပါတယ်ဆိုတော့ဟာကြီး။တဘောပေါက်လား။အဲ့ဒါမျိုးတွေတမိုင်းကြံ။နော်။တမိုင်းကြံ။နော်။ကြံပြီမင်းတို့အမဲဆက်ပဲ။အဲ့တော့တင်းပြီမှာရှိနေတဲ့အဖွဲ့အစည်းတွေအားလုံးကလည်းပြည်သူအတန်ကိုစောင့်ပြည်သူကအတန်ထွက်ပေးဖို့အရေးကြီးအဲ့တော့ငါတို့ပြည်သူလူထုကအတန်ထွက်ပေးလိုက်ညောင်ရီအမတ်တက်ညောင်ရီအမတ်နဲ့စစ်ခွေးရဲ့မျက်နှာကိုမကြည့်ချင်ဘူးစကားစားတွေနဲ့ပတ်သက်တဲ့ဝန်ထမ်းတွေရဲ့မျက်နှာကိုမကြည့်ချင်ဘူးရွှေကုတ်ကိုပြည်ပြည်သူပိုင်းတိမ့်လိုက်ပါထောက်ခံတဲ့အားပေးလောင်းကစားကိစ္စတွေအားလုံးရှော့ဘာမှလာမလုပ်နဲ့တော့လောင်းကစားကိစ္စတွေအကုန်လုံးရှော့ကဘာဟုတ်တာချိန်ညာပေးလိုက်ဒီလောင်းကစားကိစ္စတွေအားလုံးကျွန်တော်တို့ဒီ
ပြင်ပြီးမှရှိနေတဲ့ပြင်ရဲ့အဖွဲ့စီကချိတ်ပေးလိုက်ပါပြီ။ပြီးပြီအစီဘူဆောင်းချစ်သူကလည်းဒီရကိုလက်ခံလက်မခံဘူးဆိုလို့ရှိရင်တော့ပြဿနာတွေကတော့အများကြီးဖြစ်လာတယ်။နော်ပြဿနာတွေအများကြီးဖြစ်လာတယ်။ဘူဆောင်းချစ်သူတွေဒီကိစ္စတွေလက်မခံဘူးဆိုလို့ရှိရင်ပြင်ပြီးနေမှာရှိနေတဲ့အဖွဲ့စီတွေအားလုံးကိုပြီးတော့ပါအနောက်အရှက်ပေးနေတဲ့လမ်းစဉ်တစ်ခုရောက်နေတဲ့ပုံလေးတို့ဒါကျွန်တော်တို့မြင်တယ်။အဲဒါကြောင့်ဒီယာတွေကစဒါကျွန်တော်တို့ချပြပါတယ်။နော်လူငယ်တွေအတန်ထွက်လာပါပြီ။အဲတော့လူငယ်တွေအတန်ထွက်လာပါပြီ။အဲတော့ကရင်ပြည်နယ်အတွက်ကျွန်တော်ကကရင်ပြည်နယ်လောက်ပဲကျွန်တော်အတန်ထွက်ပြီးတာမဟုတ်ပါဘူး။ရခိုင်ပြည်နယ်လည်းကျွန်တော်ပြောပါတယ်။နော်ရခိုင်ပြည်နယ်မှာဆိုလို့ရှိရင်လည်းစကားစကားဓာတ်လူပေတာအစိတ်ပါတဲ့ဘုံပေါ့။အဲ့ဒါနဲ့ရန်ပြန်ကိုလာပြီးတော့မှခြားတော့ကျွန်တော်တို့တွေအဲ့လိုပဲစပီအောင်လုပ်ပေးခဲ့တယ်။ရခိုင်ပြည်နယ်တကြောတောင်လျှောက်နော်ရခိုင်ပြည်နယ်ကိုစကားစားတယ်ဒီဘိုးဘွားအမွေနဲ့ပိုင်တဲ့အရာတွေအားလုံးကိုမြောက်ဥမှလာပြီးတော့မှဖြည့်ဆည်းကြဲဟွာကျွန်တော်တို့တွေကအများကြီးရခိုင်ပြည်နယ်ကိုလည်းဝန်ရံပေးတယ်။စကိုင်းတိုင်းလည်းကျွန်တော်တို့ဝန်ရံပေးတာပဲ။ကချင်ပြည်နယ်လည်းဝန်ရံပေးတာပဲ။တိုင်းနယ်ပြည်နယ်ဆက်လက်ပြီးလို့ဝန်ရံပေးတာ။အခုကရင်ပြည်နယ်လည်းကြာကျွန်တော်ဝန်ရံပေးတယ်။နော်ကရင်ပြည်နယ်လည်းကျွန်တော်ဝန်ရံပေးတယ်။နော်ဝင်ရပေးပါရပါလေမဝင်ရပေးလို့မပေးရမယ်မဝင်ရပေးလို့ရှင်စကားစားနဲ့ပတ်သက်တဲ့ကောင်းရဒီတန်းနဖူးနာမှာလှုပ်စားကြိုင်စားမောက်ဟူလမ်းကြောင်းနောက်ဝင်မဲခွာချလမ်းကြောင်းဘလက်လစ်ဓာတ်တွေပဲသူတို့လှုပ်စားနေပါလေဟွန်းနော်ညဓာတ်တွေပဲလှုပ်စားနေပါလေဒီအနေဓာတ်တွေပဲသွားနေပါလေအဲ့တော့ကရင်ပြည်နယ်မှာတကယ်တိုက်နေတဲ့အဖွဲ့တွေရှိပါတယ်။ကျွန်တော်တို့ကတကယ်တော့မြောက်ပြည်မျိုးတိုက်တာလည်းတော့ကျွန်တော်တို့လေ့လာတယ်။မြောက်ပြည်ဒီကရင်ပြည်နယ်မှာတကယ်တိုက်နေတဲ့အဖွဲ့တွေကိုလည်းသွားလေ့လာတယ်။တကယ်တိုက်နေတဲ့အဖွဲ့တွေအယံတနာဖို့ကောင်းစကားစားရဲ့လင်းတောင်ခံလိုက်ရတာအသားတွေတစားစီလွင့်သွားတာ။အဲ့လိုသတင်းတွေလောကတက်မလာ။တကယ်ကြည်ပွဲဖို့ကောင်းကျွန်တော်လေးတကယ်ကိုမြေ့တော်ကြတယ်အမှန်တမ်းပြောပြနော်တကယ်တိုက်နေတဲ့နေရာကြီးကျွန်တော်သွားကြည့်လိုက်တဲ့အခါကျတော့ဇာကစားရဲ့တိုက်လေတန်းကြောင့်အသားတွေတစားတွေဖြစ်သွားတယ်အဲ့လိုသတင်းတွေတက်မလာအဲ့ဒါကြီးအဲ့လိုမျိုးရှိအားကြောင့်ဒီညကတော့မြောက်ပြည်မျိုးနဲ့ပတ်သက်ပြီးတော့ဒီလိုအနေအထားတွေရှိတယ်ဒီလိုအခြေအနေတွေတော့ရှိပါတယ်ဆိုတဲ့အကြောင်းကိုဒါကျွန်တော်တို့ပြောပြခြင်းပါတယ်အဲ့တော့မြောင်းရီနဲ့ပတ်သက်ပြီးတော့မှမရှိမရှင်းလေးတွေတော့မလုပ်ပါနဲ့လို့เนาะအများဆုံးရှင်းရှင်းလေးနဲ့စာရီထုတ်တာကောင်းပါတယ်အခုစာထုတ်တာကိုကျွန်တော်ကကြိုက်ပါတော့မဟုတ်ပါစာထုတ်တာဆိုတာတိုင်းစာလို့ရှင်းတရားဝင်ပေါ့เนาะမြောင်းရီအမှတ်တက်မြောင်းရီအမှတ်နဲ့မှာတရားဝင်သတင်းစာရှင်းလင်းပွဲလုပ်ပြီးတော့မှစကားစာရီအာနာရှင်တွေကိုကျွန်တော်တို့ငယ်မြေတွေကနေရှင်းထုတ်တဲ့အရာရတာလေဒါကျွန်တော်တရားဝင်ဖြစ်လာမှာဖြစ်ပါတယ်လို့เนาะဟုတ်ကဲ့ဒါလေးကတော့မြေတီမြန်မာရဲ့ live လို့မြန်မာမြောက်ရီကိစ္စလေးကိုဆင်းရှင်းသွားတဲ့ video file လေးပဲဖြစ်ပါတယ်เนาะအဲ့တော့ဒီမြောက်ရီမှာဘာတွေဖြစ်ခဲ့လဲဆိုတာသူတိတိလောက်သူတင်ပြထားတာဖြစ်ပါတယ်เนาะအဲ့တော့ပိုရှန်လေးတင်ထားသလိုပေါ့เนาะ title pdf သိန်းတော့ bjf ဆိုတဲ့ခေါင်းစဉ်အတိုင်းပဲပေါ့เนาะအဲ့လိုမျိုးဖြစ်သွားတာတွေ့ရတယ်အဲ့တော့ဒီနေ့တိမှာပြောထားတဲ့အတိုင်းပဲပေါ့เนาะဒီခေါင်းဆောင်တွေဖြစ်တဲ့ဘူဆော့ချစ်သူတို့ဘူဆော့ရဲ့နိုင်တော့ပါเนาะဒီလိုဒီစစ်ပြူကကုတ်ကဲနေတဲ့သူတွေရပါเนาะဒါမျိုးသတင်းစာရှင်းလင်းပွဲနဲ့ရှင်းပြီးမှပေါ့เนาะပြောတင်နေဆိုတဲ့ဟာကိုသူကပြောထားတာဖြစ်ပါတယ်เนาะတကယ်လည်းဟုတ်ပါတယ်အဲ့တော့အခုချိန်ထိပေါ့เนาะကျွန်တော်ပြည်သူတွေကလည်းလုံးဝနားမလည်နိုင်သေးဘူးเนาะတချို့ရတယ်အဲ့တော့ဒါမျိုးတွေဖြစ်ထွက်ပြီးမှရှင်းပြီးရစတော့ပူကောင်းတယ်ပေါ့နော်။ဘာလို့ဆိုတိုက်ပွဲတစ်ပွဲတိုက်တယ်ဆိုရင်တော့အလုံးကအသက်တွေပေးရတယ်အများကြီးပေါ့နော်။ငွေရငွေချေးရစအကုန်လုံးပေးစရတာဖြစ်တဲ့အတွက်ပေါ့နော်။အဲ့တော့ကျွန်တော်တို့ဗီဒီယိုလေးကတော့ဒီလောက်ပါပဲနော်။ဟုတ်ကဲ့နောက်ထပ်မြောက်တွေနဲ့ပတ်သက်ပြီးတော့သတင်းတွေတက်လာတယ်ဆိုကျွန်တော်ထပ်ပြီးတော့တင်